အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ဥရောပအတွင်းမှာတော့ Dutch League နဲ့ Belgian League ပြိုင်ပွဲတွေကိုရနာလိုက်ခဲ့ပြီးနောက်ပြင်သစ် League ပြိုင်ပွဲကလည်းဖျက်သိမ်းရဖို့ရှိနေပြီဖြစ်ပါတယ်ပြင်သစ်ဝင်ကြီးချုပ် Philippi ကတော့ကူးစက်ရောဂါတွေကြောင့်ပြင်သစ်နိုင်ငံအတွင်းအားကစားပြိုင်ပွဲတွေကိုလာမယ့်စက်တင်ဘာလအထိကျင်းပခွင့်ကိုပိတ်ပင်ခဲ့ကြောင်းထုတ်ပြန်ကြေညာခဲ့တာပါအဲ့ဒီလိုကြေညာချက်ကြောင့်ပဲ2019-2020ပြင်သစ် League ပြိုင်ပွဲကိုတော့ပြန်လည်ကျင်းပနိုင်ဖို့မဖြစ်နိုင်တော့ဘူးလို့ဆိုခဲ့ပြီးဖျက်သိမ်းရတော့မှလည်းဖြစ်တယ်လို့ပြင်သစ်မီဒီယာတွေမှာတော့ဖော်ပြထားတာလည်းဖြစ်ပါတယ်လက်ရှိမှာတော့ပြင်သစ်လီဂူပြိုင်ပွဲအတွင်းလက်ရှိချန်ပီယံ PSG အသင်းကဒုတိယနေရာကမာဆေကို12မှတ်အထိဖျက်ထားပြီးလက်ကျန်ပွဲစဉ်ကစားဖို့17ပွဲအလိုမှာပြင်သစ်လီပြိုင်ပွဲကရပ်သွားခဲ့တာလည်းဖြစ်ပါတယ်ဥရောပလီပြိုင်ပွဲတွေဟာလာမယ့်မေလ25ရက်နေ့မှာနောက်ဆုံးထားပြီးလီပြိုင်ပွဲတွေကိုဆက်ပြီးကျင်းပမလားရနာမလားဆိုတာကိုတော့အတည်ပြုပေးရမှာဖြစ်တယ်လို့ဥရောပဘောလုံးဖွဲ့ချုပ်ကဆိုပါတယ်ဥရောပဘောလုံးဖွဲ့ချုပ် UEFA ကမေလ25ရက်နေ့မှာသက်ဆိုင်ရာလီပြိုင်ပွဲတွေရဲ့ဆုံးဖြတ်ချက်ကိုရယူသွားပြီးမှဥရောပကလပ်ပြိုင်ပွဲတွေကိုလည်းဘလို့ဆက်ပြီးကျင်းပရမလဲဆိုတာကိုဆုံးဖြတ်သွားဖို့ရှိနေတာပါမူဒါကတော့ဥရောပချန်ပီယံလီပြိုင်ပွဲကိုလာမယ့်ဩဂတ်လအတွင်းမှာအပြီးသက်ကျင်းပဖို့ရည်ရွယ်ထားတာကြောင့်လီပြိုင်ပွဲတွေကိုဇူလိုင်လမှာနောက်ဆုံးကံဖို့ပြောဆိုထားပြီးဖြစ်ပါတယ်လက်ရှိမှာတော့ပရီးမီးယားလီဂ်ကသူတို့ရဲ့ပြိုင်ပွဲတွေကိုဇွန်လအတွင်းကျင်းပနိုင်ဖို့မျှော်လင့်နေပေမဲ့ချိန်ထဲမှာပဲပြင်သစ်လီဂ်ကလည်းရနာလိုက်ပြီးဖြစ်တာကြောင့်အင်္ဂလန်ပရီးမီးယားလီဂ်ကလည်းဖိအားတွေနဲ့ရင်ဆိုင်နေရတာပါဘိုင်မြူနစ်တင်းကလည်းဥရောပထိပ်တန်းကလပ်တွေအားလုံးလိုချင်နေတဲ့ Leipzig ရဲ့နောက်ခံလူဒေယော့ဥပမခန့်တို့ကိုခေါ်ယူဖို့သဘောတူညီမှုရခဲ့ပြီလို့ Germany သတင်းစာတွေကတော့ဖော်ပြထားပါတယ်21နှစ်သားရှိသေးတဲ့ပြင်သစ်နောက်ခံလူက Leipzig နဲ့စာချုပ်သက်တမ်းကတနစ်ကျော်သာကျန်ရှိတော့ပြီးလာမယ့်နှစ်ရာသီမှာအသင်းကထွက်ခွာဖို့ပြင်ဆင်နေတာပါဘိုင်မြူနစ်ကတော့လော်ဂျစ်စာချုပ်ပေါင်52တန်းအထိပေးပြီးခေါ်ယူဖို့စီစဉ်နေလို့ကစားသမားနဲ့လည်းသဘောတူညီမှုရထားပြီလို့ဆိုတာပါ Leipzig အနေနဲ့နောက်ဆုံးဆင့်ဆွေးနွေးမှုပြုလုပ်ရမှာဖြစ်ပေမဲ့ Club သင်းဘက်ကတော့ဥပမခန့်တို့ကိုဘိုင်ယန်ကိုလက်လွတ်ရဖို့နှိစက်နေတာလည်းဖြစ်ပါတယ်မန်ချက်စတာယူနိုက်တက်သင်းကခေါ်ယူဖို့စိတ်ဝင်စားနေတဲ့ဒေါ့မန်ရဲ့လူငယ်တောင်ပံကစားသမားဂျေဒန်ဆန်ချိုကိုတော့ဂျာမန်ကလပ်သစ်ဘက်ကထိမ့်သိမ်းနိုင်လိမ့်မယ်လို့ယုံကြည်နေကြောင်းဆိုပါတယ်16နှစ်သာရှိသေးတဲ့ဆန်ချိုကိုယူနိုက်တက်ကခေါ်ယူဖို့ပုံကိုရေးဆိုင်ရာသဘောတူညီမှုတွေရထားပေမဲ့သူ့ရဲ့ကလပ်ဖြစ်တဲ့ဒေါ့မန်နဲ့သဘောတူညီမှုမရနိုင်သေးပဲဖြစ်တာပါဘရီရှာဒေါ့မန်ကတော့ဆန်ချိုကိုတနည်းလောက်ခယူရို10တန်းထိပေးပြီးစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေချိန်တစ်ဖက်မှာလည်းယူနိုက်တက်ဘက်ကလည်းသူ့ကိုအရခေါ်ယူနိုင်ဖို့ကြိုးစားနေစေဖြစ်ပါတယ်လီဗာပူးရဲ့တောင်ပံကစားသမားဆာဒီယိုမာနေကတော့လာမယ့်နှစ်ရာသီမှာကလပ်သင်းကနေထွက်ခွာပြီးရီယယ်မက်ဒရစ်ကိုပြောင်းရွှေ့ပွဲရှိနေပါတယ်မာနေဟာလီဗာပူးသစ်မှာဆက်ကစားခြင်းပေမဲ့အသစ်ပေါ်ဆာလာဖာမီနိုဗန်ဒိုက်နဲ့အယ်လစင်တို့နဲ့ရှင်ရင်လောက်ခလာစာကအရန်ကိုနှဲပါနေသူဖြစ်လို့ကလပ်သင်းကနေထွက်ခွာခြင်းနေတာပါသူ့ရဲ့လက်ရှိစာချုပ်အရတပတ်ကိုပေါင်သိန်းပတ်ဝန်းကျင်သာရရှိနေတာကြောင့်သင်းပေါ်တွေတက်တဝက်နီးပါးနှဲပါနေတဲ့အနေထားကမာနေကိုအသင်းပြောင်းဖို့ဆုံးဖြတ်မှုတွေဖြစ်ပေါ်လာခဲ့သေးတာပါလီဗာပူးကတော့ကွင်းလယ်ကစားသမားဝိုင်းနယ်ဒန်ကိုသက်တမ်းတိုးဖို့ကြိုးစားနေချိန်ဆာဒီယိုမာနေကိုလည်းစာချုပ်သစ်ချုပ်ဆိုဖို့ပြင်ဆင်နေပေမဲ့ရီယယ်မက်ဒရစ်ကတော့သူ့ကိုတပတ်လောက်ခပေါင်3သိန်းကျော်ထိပေးပြီးကမ်းလှမ်းဖို့အသင့်ရှိနေတယ်လို့ဆိုပါတယ်မာနေကိုတော့ပီရက်စ်ကိုတိုင်ကအလိုရှိနေပြီးလာမယ့်နှစ်ရာသီမှာလီဗာပူးစီကနေပေါင်120လောက်နဲ့ခေါ်ယူဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်ညူကာဆယ်အသင်းကတော့ရီယယ်မက်ဒရစ်ရဲ့တောင်ပံကစားသမားလူကတ်ဘတ်စကတ်ကိုခေါ်ယူဖို့စိတ်ဝင်စားလာပါတယ်အသက်28နှစ်အရွယ်ရှိတဲ့စပိန်တောင်ပံကစားသမားကရီယယ်မက်ဒရစ်ကနေထွက်ခွာမဲ့လူစင်းနဲ့ပါဝင်လာပြီးရီယယ်ဒီမှာတော့မက်ဒရစ်အသင်းကနေထွက်ခွာဖို့ရှိနေတာပါညူကာဆယ်ကတော့လူကတ်ဘတ်စကတ်ကိုယူရို35သန်းလောက်နဲ့ခေါ်ယူဖို့ပြင်ဆင်နေပြီးအားနည်းနေတဲ့အသင်းကိုအားဖြည့်ဖို့မကြခင်မှာပဲလှုပ်ဆောင်သွားပွဲရှိနေတာပါအာစနယ်အသင်းကတော့ချက်စီကစိတ်ဝင်စားနေတဲ့ဝက်ဆန်ကွင်းလယ်လူဒန်ကလန်ရိုက်စ်ကိုခေါ်ယူခြင်းနေတယ်လို့ဗြိတိန်ထုတ် Daily Mirror သတင်းစာမှာဖော်ပြထားပါတယ်21နှစ်အရွယ်ရှိတဲ့အင်္ဂလန်ကွင်းလယ်ကစားသမားကလာမယ့်နှစ်ရာသီမှာအသင်းကထွက်ခွာဖို့ပြင်ဆင်နေပြီးသူ့ရဲ့ကလပ်ဟောင်းချက်စီကိုပြန်ပွဲရှိနေတာပါဆောပိုင်းတုန်းကတော့ဒန်ကလန်ရိုက်စ်ကသူ့ရဲ့အသင်းဘောဟောင်းမေးဆန်မောင်းရဲ့ချက်စီကိုပြောင်းဖို့ကြိုးစားနေချိန်အာစနယ်ကအင်္ဂလန်လူငယ်ကစားသမားကိုသူတို့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ဖို့အလိုရှိနေပြီးနီးပြမီကယ်အာတတာကအရခေါ်ယူပေးဖို့ကလပ်သင်းကိုတောင်းဆိုထားတယ်လို့ဆိုပါတယ်သူ့ရဲ့တန်ကြီးကတော့ပေါင်တန်း80လောက်ထိရှိတာကြောင့်အာစနယ်အနေနဲ့သူ့ကိုချက်စီနဲ့ခက်ခက်ခဲခဲခေါ်ယူရပွဲရှိနေတာပါအာစနယ်မှာတရားသည့်ငှားသွားကစားနေတဲ့စပိန်ကွင်းလယ်ကစားသမားဒန်နီစပိုင်ယော့စ်ကိုတော့ရီယယ်ကယူရိုတန်း90ရမှရောင်းချမယ်လို့ဆိုပါတယ်စပိန်ကွင်းလယ်ကစားသမားကသူ့ရဲ့အနာဂတ်ဟာရီယယ်မက်ဒရစ်အသင်းမှာပဲရှိတယ်လို့ဆိုခဲ့ပေမဲ့သူ့ရဲ့ကလပ်ကတော့ယူရိုတန်း90လောက်ရရင်နွေရာသီမှာရောင်းချဖို့ပြင်ဆင်နေတာပါဒန်နီစပိုင်ယော့စ်ကတော့ရီယယ်နဲ့2023ခုနှစ်တီစာချုပ်သက်တမ်းကျန်ရှိနေပေမဲ့ရီယယ်ကသူ့ကိုရောင်းချဖို့စီစဉ်နေတာကြောင့်အာစနယ်ကသူ့ကိုခေါ်ယူဖို့ခွင့်ရရလာပြီဖြစ်ပါတယ်ဂျူဗန်တက်စ်ရဲ့တောင်ပံကစားသမားဘန်နက်ဒက်စကီရဲ့အေဂျင့်ဖြစ်သူကတော့သူ့ရဲ့ကစားသမားကဘာစလိုနာနဲ့ဆွေးနွေးနေတယ်ဆိုတာမှန်ကန်တယ်လို့ထုတ်ပေါ်ပြောကြားလိုက်ပါတယ်အီတလီတောင်ပံကစားသမားကဆာရီရဲ့အသင်းပါနေရာပြောင်းပြီးနောက်
ောင်ရီယာဒီမှာထွက်ခွာဖို့ကြိုးစားနေချိန်ဘာဆိုနာဘက်ကသူ့ကိုခေါ်ယူဖို့ကြိုးပမ်းလာတာပါချိန်နဲ့မှာပဲဘာဆိုနာကလည်းသူတို့ရဲ့ကွင်းလက်ကစားမှာအာထော့ကဂျူဗန်တက်စ်နဲ့ဆက်သွယ်မှုတွေပြုလုပ်နေတယ်လို့ဆိုခဲ့ပြီးနောက်အီတလီသတင်းစာထူထူစပေါ့ကတော့အာထော့ကဂျူဗန်တက်စ်နဲ့သဘောတူညီမှုရခဲ့ပြီလို့ဖော်ပြထားပါတယ်ဒီသတင်းနဲ့ကြောင်းဘာဆိုနာသင်းကဗာနာဒက်စကီကိုရခေါ်ယူမှာဖြစ်ပြီးဂျူဗန်တက်စ်ကတော့အာထော့ကိုခေါ်ယူမှာဖြစ်လို့ကစားမနှုတ်ရဲ့အလဲထက်ပြောင်းရွှေ့လဲဖြစ်လာပွဲရှိတယ်လို့ဖော်ပြထားတာလည်းဖြစ်ပါတယ်လီဗာပူးသင်းကတော့လိုင်လီသင်းရဲ့တိုက်စစ်မှုဗစ်တာအော်ဆီဟန်ကိုခေါ်ယူဖို့ကြိုးပမ်းနေပါတယ်22နှစ်သာရှိသေးတဲ့နိုင်ဂျီးရီးယားတိုက်စစ်မှုရဲ့အေဂျင့်ဖြစ်သူကိုယ်တိုင်ကလီဗာပူးသင်းနဲ့ဆက်သွယ်ဆွေးနွေးနေတယ်လို့ပြင်သစ်မီဒီယာတွေမှာဖော်ပြထားတာပါဗစ်တာကတော့ဒီနှစ်ရာသီပြင်သစ်လိပြိုင်ပွဲတွေအတွင်း38ပွဲကစားထားပြီး18ဂိုးထိသွင်းထားသူဖြစ်ကလိုင်လီကတော့သူ့အတွက်ယူရိုသန်း80လောက်ထိအလိုရှိနေတာလည်းဖြစ်ပါတယ် PSG ရဲ့တိုက်စစ်မှုအက်ဒီဆန်ကာဗာနီကတော့ရီယာဒီမာအင်တာမီလန်အသင်းကိုပြောင်းရွှေ့ဖို့ကမ်းလှမ်းခဲ့တယ်လို့ဆိုပါတယ်ကာဗာနီဟာရာသီကုန်မှာ PSG နဲ့စာချုပ်သက်တမ်းကုန်ဆုံးတော့မှာဖြစ်လို့တင်းပြောင်းဖို့စီစဉ်နေချိန်အင်တာမီလန်အသင်းကသူ့ကိုခေါ်ယူပေးဖို့ကမ်းလှမ်းခဲ့တာပါကဗာနီကိုနျူကာဆယ်အက်သလက်တီကိုမှတ်တွင်တဲ့အခြားထိပ်တန်းကလပ်တွေကလည်းကြိုးပမ်းနေကြတာပါကူးဆက်ယောဂါတွေကြောင့်ပြင်သစ်လိပွဲစဉ်တွေရန်နာထားချိန်ကလပ်သင်းကိုကူညီဖို့အတွက်မိုနာကိုရဲ့ကွင်းလက်ကစားမဆက်ဖာဘရီဂက်စ်ကလည်းသူ့ရဲ့လစာတွေကိုမယူဖို့တောင်းဆိုလာပါတယ်ဖာဘရီဂက်စ်ကတော့မိုနာကိုအသင်းမှာတပတ်လောက်ခပေါင်3,000ထိရရှိနေသူဖြစ်ပြီးလက်ရှိအခြေအနေတွေအရသူ့ရဲ့လောက်ခလစာ4လတိတိကိုလစာမယူဖို့မိုနာကိုအသင်းကိုတောင်းဆိုခဲ့တာလည်းဖြစ်ပါတယ်ပရီးမီးယားလိပွဲစဉ်တွေကိုဘယ်တော့ပြန်ဆမလဲဘယ်တော့ပြန်ကံမလဲကအဆုံးသတ်မသိကြပဲဖြစ်နေတဲ့အခြေလာမယ့်နွေရာသီအပြောင်းရွှေ့ဈေးကွက်ကလည်းမရေရာပဲဖြစ်နေပါတယ်ပုံမှန်တိုင်းဆိုရင်တော့နွေရာသီကစားသမားဈေးကွက်ကဇွန်လကနေဩဂတ်စ်လကုန်ထိသတ်မှတ်ထားပေမဲ့လက်ရှိအချိန်နေရနွေရာသီဈေးကွက်ကတော့ဩဂတ်စ်လကုန်မှစတင်ပွဲရှိပြီးစက်တင်ဘာလအထိသွားနိုင်ပွဲရှိတယ်လို့ဆိုပါတယ်ကမ္ဘာဘောလုံးဖွဲ့ချုပ် FIFA ကတော့ရန်နာထားတဲ့ဘောလုံးပြိုင်ပွဲတွေပြန်ဆတဲ့အခါဒရေးထွေးခြင်းကိုတားမြစ်ဖို့စီစဉ်နေတယ်လို့ဆိုပါတယ်ကူးစက်ရောဂါအခြေအနေကြောင့်ဒရေးမှရတဲ့ဗိုင်းရပ်စ်ကပြန်ပွားနိုင်ခြင်းရှိတာကြောင့်ကွင်းတွင်းမှာဒရေးထွေးခြင်းကိုတားမြစ်ဖို့စီစဉ်နေပြီးအဝါကက်ပါပြဖို့စီစဉ်ထားတယ်လို့ဆိုတာပါလက်ရှိမှာတော့အဲ့ဒီဂျန်ကို FIFA ရဲ့ဆေးဘက်ဆိုင်ရာကော်မတီဥက္ကဋ္ဌမစ်ရှယ်ကအဆိုပြုခဲ့တာဖြစ်ပြီး FIFA ကတော့မကြခင်အတည်ပြုဖို့ရှိနေတာပါ Tottenham Hotspur တင်းကလည်းလက်ရှိမှာကလပ်သင်းရဲ့လေ့ကျင့်မှုကိုပြန်လည်စတင်လှုပ်ဆောင်နေပြီဖြစ်ပါတယ်တိုက်စစ်မှု Hurricane အပါအဝင်ကလပ်သင်းရဲ့ကစားသမားတွေအားလုံးကပြီးခဲ့တဲ့အင်္ဂါနေ့မှာ Spur ရဲ့လေ့ကျင့်ခွင်ကိုရောက်လာခဲ့ပြီးတူးချင်းလေ့ကျင့်မှုတွေကိုစတင်လှုပ်ဆောင်နေကြတာပါသင်းလိုက်လေ့ကျင့်မှုတွေကိုတော့ဆိုရကခွင့်ပြုချက်ရမှသာပြန်လည်စတင်မှာဖြစ်တယ်လို့စပါသင်းဘက်ကတော့ကြေညာထားတာလည်းဖြစ်ပါတယ်ဒါရီကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးခဲ့တာပါအခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြရင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစည်းအဝေးကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ